မြန်မာနိုင်ငံကိုဒီမိုကရေစီနှင့်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်အာမခံသည်ဟုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဗိုလ်ချုပ်မိုးကြီးမင်းအောင်လှိုင်ကယနေ့ဩဂတ်လ1ရက်ကကောင်စီ၏6လပြည့်နိုင်ငံတော်တာဝန်ထမ်းဆောင်ခဲ့မှုနှင့်ပတ်သက်သည့်မိန့်ခွန်းတွင်ပြောကြားခဲ့ပါသည်။ကျွန်တော်တို့ကစစ်မှန်တဲ့ပါတီစိုးဒီမိုကရေစီစနစ်ဖော်ဆောင်ဖို့ဆောင်ရွက်ခဲ့ပါသည်။ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးကိုကျွန်တော်အာမခံပါတယ်။အဓိကကတော့တတ်မှတ်ထားတဲ့ကာလအတွင်းရွေးကောက်ပွဲဆိုင်ရာပြင်ဆင်ရမယ့်လုပ်ငန်းအားလုံးအဆင်ပြေချုံးမွေ့ပြီးစီးရေးပဲဖြစ်ပါတယ်။မြန်မာနိုင်ငံသည်1948ခုနှစ်လွတ်လပ်ရေးရပြီကတည်းကပြည်တွင်းလက်နက်ကင်ပဋိပက္ခနှင့်အတူပောက်ဖွားလာသည့်နိုင်ငံရေးအရာကွဲပြားခြားနားမှုများအမြင်မတူမှုများနှင့်ရှိနေစေဖြစ်ကရင်းမကွဲပြားမှုများကိုဤနိုင်ဖေချာနီနီလမ်းများနှင့်အဖြေရှာခဲ့ခြင်းကြောင့်2010နှင့်2015ရွေးကောက်ပွဲကိုအောင်မြင်စွာကျင်းပနိုင်ခဲ့တယ်လို့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကဆိုပါတယ်။ကျွန်တော်နိုင်ငံမှာ1948ခုနှစ်လွတ်လပ်ရပြီးကတည်းကပြည်တွင်းလက်နက်ကိုင်ပြည်ပခါတွေနဲ့တူပေါက်ဖွားလာခဲ့တဲ့နိုင်ငံရေးအရာကွဲပြားခြားနားမှုတွေအမြင်မတူညီမှုတွေရှိနေစေဖြစ်ပါတယ်။ဒါတွေကိုညှိနှိုင်းဆွေးနွေးအဖြေရှာခြင်းနီလမ်းတွေနဲ့ဆောင်ရွက်ခဲ့လို့2020ပြည်နှစ်ရွေးကောက်ပွဲနဲ့2015ရွေးကောက်ပွဲတွေကိုအောင်မြင်စွာကျင်းပနိုင်ခဲ့ပြီးကျွန်တော်တို့တိုက်ပြီးဒီမိုကရေစီတန်းကြမှုကိုရောက်ခဲ့ပါတယ်2020ပါတီစုံရွေးကောက်ပွဲမှာတော့ဖြစ်ပေါ်လာသည့်မဲမတန်မာမှုများအပေါ်နှိမ့်နိုင်ဆွေးနွေးအဖြေရှာခြင်းနည်းလမ်းများပြောဆောင်ခဲ့တယ်လို့၎င်းကပြောပါတယ်ချမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLDE အထွေထွေတွင်းရေးမှူးဆိုင်လိတ်ကဒီမိုကရေစီနှင့်ဖက်ဒရယ်ကိုပါဆက်ပြောယုံဖြစ်မရပဲအမခံ၍လက်သေးပြသနိုင်ရမယ်လို့ဆိုပါတယ်ဒီမိုကရေစီနဲ့ဖက်ဒရယ်ကိုအမခံတယ်ဆိုရဲဥစ္စာကဇာတ်နဲ့ပြောယုံလုပ်လို့မရပါဘူးလက်တွေ့ပြသနိုင်ရပါမယ်လူတို့ရဲ့ယုံကြည်မှုကိုရရှိအောင်ဒီဒီမိုကရေစီနဲ့ဖက်ဒရယ်ဆိုင်ရာအမခံချက်ကိုဖွဲ့စည်းပုံခြေခံဥပဒေမှာအတိအကျပြဋ္ဌာန်းပြီးတော့မှကိုကို၌ကလည်းကောင်းဆောင်လုပ်တဲ့လူတွေကိုယ်တိုင်ကလည်းပဲအတိအကျလိုက်နာဖို့လိုအပ်ပါတယ်အဲ့တော့အပြောလောက်နဲ့ကျွန်တော်တို့တွေဖြတ်တန်းခဲ့တာများလှပြီးကြားလှပြီးပေါ့နော်ဆိုတော့လူတို့တွေအတိုင်းအတာပြည်သူလူတို့ကိုယ်တိုင်စိတ်ချယုံကြည်ရတဲ့နေသားမျိုးဆိုတော့ပြောတဲ့ဖွဲ့စည်းပုံခြေခံဥပဒေမှာကိုအတိအကျရေးဆွဲပြဋ္ဌာန်းတာမျိုးမဟုတ်လို့ရှိရင်ဒါယုံကြည်ဖို့ကျွန်တော်တို့ဘယ်လိုမှအပြည့်အဝယုံကြည်ဖို့မဖြစ်နိုင်ပါဘူးခင်ဗျာ။2007ဖွဲ့စည်းပုံအခြေခံဥပဒေကိုကျော်လွန်လှုပ်ဆောင်သည့်အပိုင်းများရှိနေသောကာလတွင်ဒီမိုကရေစီဖက်ဒရယ်ဒီမိုကရေစီကိုဖော်ဆောင်ပေးမည်ဟုအာမခံသည့်အပေါ်မစွန့်စားခြင်းကြောင့်ဆိုက်လိုက်ကဆိုပါတယ်။